င်္ဂလာပါခင်ဗျာ The Navigator Computer Basics သင်ခန်းစာအနေနဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်တို့ရှေ့သင်ခန်းစာမှာ mouse တွေ keyboard တွေအကြောင်းကိုလေ့လာသွားတယ်ပေါ့နော်ဒီသင်ခန်းစာမှာတော့ကျွန်တော်တို့ computer ရဲ့ hardware တွေအကြောင်းကိုဆက်လေ့လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ lesson 1မှာတော့ပြောခဲ့တာရှိတယ်ပေါ့နော် computer တစ်လုံးရဲ့တိစောက်ပုံမှာဆိုရင်ကျွန်တော်တို့အဓိကအဖြစ်နှစ်ပိုင်းခွဲပြီးလေ့လာလို့ရတယ်လို့ပြောခဲ့တယ်ပေါ့နော်ဒါကတော့ hardware နဲ့ software ပဲဖြစ်ပါတယ်အဲ့တော့ hardware နဲ့ software ရဲ့အဓိကကွာဟမှုကိုလည်းဒါပြောခဲ့သေးတယ်ပေါ့နော် hardware ဆိုတာကမျက်စိနဲ့လည်းကျွန်တော်တို့မြင်တွေ့ရတယ်လက်နဲ့လည်းကင်တွယ်ထိတွေ့လို့ရတဲ့ physical structure တွေဖြစ်တယ်ပေါ့နော် software ကတော့ကျွန်တော်တို့အမြင်အားဖြင့်တော့မြင်ရမယ်ဒါပေမဲ့ hardware လို့လက်နဲ့ကင်တွယ်ထိတွေ့လို့မရဘူးပေါ့နော်သူတို့နှစ်ခုက computer ရဲ့ဒီအဓိကအရေးပါတဲ့အစိတ်ပိုင်းတွေဖြစ်ပြီးတော့အပြန်အလှန်လဲဒါအထောက်အကူတွေပြုကြတယ်နော် hardware နဲ့ကျွန်တော်တို့ software တွေကိုခိုင်းစေလို့ရတယ်လို့ software နဲ့လည်း hardware တွေကိုပြန်လဲခိုင်းစေလို့ရတယ်လို့ဒါပြောခဲ့တယ်ပေါ့နော်အဲ့တော့ဒီ hardware တွေဆိုတာကဘာလဲပေါ့နော် hardware တွေကအမျိုးမျိုးရှိတယ်ကွန်ပျူတာရဲ့အတွင်းထဲမှာကျွန်တော်တို့ထည့်သွင်းတက်ဆင်အသုံးပြုထားတဲ့ hardware တွေရှိသလိုကွန်ပျူတာရဲ့ပြင်ပမှာကျွန်တော်တို့ချိတ်ဆက်ပြီးတော့အသုံးပြုထားတဲ့ hardware တွေလည်းရှိတယ်ပေါ့နော်အဲ့တော့အခုဒီဗီဒီယိုမှာတော့ကျွန်တော်တို့ကွန်ပျူတာရဲ့ပြင်ပမှာချိတ်ဆက်အသုံးပြုထားတဲ့ hardware တွေအကြောင်းကိုလေ့လာမယ်နောက်ဗီဒီယိုကြမှာပဲကျွန်တော်တို့ကွန်ပျူတာရဲ့အတွင်းထဲမှာရှိတဲ့တိစောက်ထားတဲ့ hardware တွေအကြောင်းကိုဆက်လေ့လာသွားမယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်ပထမအဦးဆုံးလေ့လာမှာတော့ကွန်ပျူတာတွေရဲ့ဒီ system case ပေါ့နော် system box ပေါ့ပြောရမယ်ဆိုလို့ရှိရင်ဒီ motherboard တို့ CPU တို့ RAM တို့စသဖြင့်ကွန်ပျူတာရဲ့အတွင်းထဲကအစိတ်အပိုင်းတွေကိုဒီ box ထဲမှာထည့်ပြီးတော့တက်ဆင်ထားတယ်ပေါ့နော်အဲ့တော့ဒီ box တွေဟာလည်းဒါ hardware တစ်ခုအနေနဲ့ပါဝင်ပါတယ်အဲ့တော့ design တွေကတော့ကိုကြိုက်တဲ့ပုံစံရွေးချယ်ပြီးတော့ကိုတက်ဆင်လို့ရတယ်သူ့ကိုအသုံးပြုထားတာတော့ဒါ metal တို့ plastic တို့ ਨੇ ဒါအသုံးပြုလို့ရတယ်ပေါ့နော်ဒါလေးပထမဦးဆုံးသိတဲ့ねဒါက computer case လို့ခေါ်တယ် system case လို့လည်းတချို့ကခေါ်ကြတယ်ပေါ့နော် Okay နောက်တစ်ခုသိတဲ့နာကတော့ computer နဲ့ကျွန်တော်တို့တွဲဖက်အသုံးပြုတဲ့ hardware က monitor ပါ monitor ဆိုတာကလည်းမိတ်ဆွေတို့သိပြီးသားတွေပါเนาะကျွန်တော်တို့screen ပေါ့ screen မှာဆိုလို့ရှိရင်ကျွန်တော်တို့အရွယ်စားတွေဆိုမျိုးရှိမယ်ဗျာ14လက်မလားဒါမှမဟုတ်လဲ73လားမျိုးစုံပေါ့เนาะကျွန်တော်ဒီနေရာမှာပြောတာတွေကမှားကောင်းလဲမှားနိုင်တယ်ဟိုအရွယ်စားကတို့ကကျတော့ပုံသေးပေါ့เนาะဒီလိုမျိုး73လို့ပါတော့ထုတ်ချင်မှထုတ်တာဥပမာ15ဆိုရင်မလာဘူးပေါ့เนาะလာခြင်းလဲလာတယ်ပေါ့15.6အဲ့လိုမျိုးအစိတ်အပိုင်းလေးတွေနဲ့ဟိုဒီအရွယ်စားတွေကမျိုးစုံရှိတယ်ဗျာအဲ့လိုမှတ်ထားလိုက်ပေါ့အဲ့တော့အရွယ်စားတွေက TV တွေဝယ်တယ်လို့ပေါ့22လက်မလားတို့24လက်မလားတို့ဒါမှမဟုတ်လို့ရှင်လဲလက်မ40လားတို့စသဖြင့်ပေါ့နော်မျိုးစုံပေါ့ဒီ monitor ရဲ့ site တွေလည်းသူကမျိုးစုံထုတ်ကြတာဆိုတော့အမျိုးမျိုးရှိတယ်ပေါ့အဲ့ထဲကနေမှာကိုကကြီးကြိုက်တယ်ဆိုလို့ရှင်ကြီးတာကိုရွေးပေါ့နော်ကိုယ့်အတွက်ဒီအဲ့လောက်ကြီးစရာမလိုသေးသေးပဲလိုအပ်တယ်ဆိုရင်လည်းဒါသေးသေးပဲဝယ်ပြီးတော့သုံးလို့ရတယ်ပေါ့နော်ဒါကို monitor လို့ခေါ်တယ် screen တွေကလည်းအမျိုးမျိုးရှိသလိုအဲ့ဒီ screen တွေမှာပြသနေတဲ့ရုပ်ထွက် resolution တွေကလည်းအမျိုးမျိုးရှိတယ်ဆိုတဲ့အကြောင်းဒါကျွန်တော်တို့သိသင့်တယ်ပေါ့နော်အဲ့ထဲကနေမှာတချို့ screen တွေကဆိုလို့ရှင်ဒါ touch ရတဲ့ screen တွေလည်းရှိနိုင်တယ်ပေါ့နော်အဲ့တော့ဒါက monitor အကြောင်းပြောသွားတာပါဒါပေမဲ့အဲ့ဒီ monitor တွေအကြောင်းထပ်ပြောရရင်အရင်တုန်းကပေါ့နော်ကျွန်တော်တို့သုံးခဲ့တဲ့ monitor ကြီးတွေကဒီဘက်ကနော် CRT monitor လို့ခေါ်တဲ့ပုံစံကြီးတွေသုံးခဲ့ကြတာပါဒါကဟိုပြောရရင်ဟိုဘက်ခက်ပေါ့ဗျာဟိုခက်သိပ်မမီသေးတဲ့အချိန်ပေါ့ဒီဘက်ခက်ကြတော့ LED monitor တွေ LCD monitor တွေပြောင်းသုံးနေပြီပေါ့အဲ့တော့ CRT နဲ့ LED LCD နဲ့ကွာဟမှုကတော့ဘာလဲဆိုတော့ CRT ကcathode ray tube နဲ့ဖန်တီးထားတာဖြစ်ပြီးတော့ LED ကတော့ light emitting diode ပေါ့နော်မီဒီလေးတွေနဲ့ဒါဖန်တီးထားတာဖြစ်တယ် LCD ကတော့ liquid crystal display နဲ့ဖန်တီးထားတာဖြစ်တယ်အဓိကကွာဟမှုကတော့အရွယ်အစား CRT ကဒါပြောရရင်ဒူကြီးတော့နေရာယူတယ် LED တို့ LCD တို့ကတော့သူ့လောက်နေရာမယူဘူးပေါ့နော်နောက်ပြီးတော့အသုံးပြုတဲ့ user အနေနဲ့ကြည့်မယ်ဆိုလို့ရှင်လည်းဒီ CRT ကcathode ray tube ကနေပြစ်လွတ်တဲ့ဒီ X-ray တွေကမျက်စိကိုထိခိုက်စေတယ် LED တို့ LCD တို့ကကျတော့ CRT ထက်ဆိုင်အများကြီးဒါပိုကောင်းမွန်တယ်ပေါ့နော်ဒါကြောင့်မလို့နောက်ပိုင်းမှာတော့ဒီ CRT တွေတော့မသုံးကြတော့ဘူးဒါပေမဲ့ဒီ LED LCD တွေပဲဒါအသုံးများလာတယ်ဒါပေမဲ့သိတယ်ပေါ့နော်ဒါကြောင့်မလို့ဒီညာလေးမှာထည့်ပြောပြပေးသွားတာပါ Okay အဲ့ဒါကိုဆက်ပြီးကျွန်တော်တို့ဒီအသုံးပြုမဲ့ keyboard တွေကိုဆက်ပြီးကြည့်မယ်ဆိုလို့ရှိရင်ဒါ keyboard တွေမှာဆိုလို့ရှိရင်လည်းအများကြီးတော့ပြောစရာတော့မရှိပါဘူးဒါပေမဲ့ကျွန်တော်တို့ next တူကသုံးနေကြတဲ့ဒီ keyboard တွေဆိုလို့ရှိရင်ဒါ query key ပေါ့နော် QWERTY query keyတချို့ keyboard တွေဆိုရင်ဒါ mechanical keyboard တွေသုံးကြတယ်တချို့ကတော့ဒီ ergonomic တွေသုံးတယ်ပေါ့နော်ဒါပေမဲ့ ergonomic သုံးတာတော့ရှားပါတယ်ဒီ query keyboard တွေပေါ့နော်ဒါတွေပဲသုံးကြတာများတယ်ပေါ့နော်အဲ့တော့နောက်တစ်ခုကကျွန်တော်တို့သိတဲ့နာ mouse ပါ mouse မှာဆိုလို့ရှိရင်လည်းအများကြီးထွေထူးတော့မရှိဘူးသူ
သူ့ရဲ့ဒီ mouse လေးကိုပတ်လက်လန်ကြည့်လိုက်ရင်ပေါ့နော်ဒီအောက်မှာဘိန်းလုံးလေးတွေ့နေတယ်ဒီဘိန်းလုံးလေးတွေအလုံးလေးတွေထည့်ပြီးတော့အာယုံခံပြီးတော့အလုံးလုံးနေတယ်ဆိုရင် sorry အဲ့လိုမျိုး mouse ကိုကျွန်တော်တို့က mechanical mouse လို့ပြောလို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီဘိန်းလုံးလေးမပါဘဲနဲ့ပေါ့နော်ဒီအာယုံခံလေးက sensor ကနေအာယုံခံတယ် laser နဲ့အာယုံခံတယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့လို mouse တွေကိုကျတော့ optical mouse လို့ပြောလို့ရတယ်ပေါ့နော်ခုနောက်ပိုင်းကတော့ဒီ mechanical mouse တွေကိုမသုံးတော့ဘူး optical mouse တွေကိုပဲဒါအသုံးပြုလာကြတယ်ပေါ့နော်ဒါလေးမှတ်ထားရင်ရပါပြီအများကြီးတော့ထွေထူးထူးမရှိဘူးပေါ့နော်ဒါနဲ့ပတ်သက်ပြီး okay နောက်တစ်ခုကျွန်တော်တို့သိတဲ့နာကဒါ mouse ကဒီ laptop တွေမှာဆိုလို့ရှိရင်ဟိုသုံးလို့ရအောင်ဖန်တီးထားတဲ့ဟာလေးကိုဒါ touch pad လို့ခေါ်တယ်ပေါ့နော်ဒီ touch pad လေးနဲ့ကျွန်တော်တို့ရွှေ့ပြီးတော့လဲmouse လို့အသုံးပြုလို့ရတယ်ဆိုတဲ့အကြောင်းဒါသိတဲ့တယ်ပေါ့နော်နောက်တစ်ခုကျွန်တော်တို့သိတဲ့နာက There are manyဒီမှာ video လေးနဲ့သူရှင်းပြထားတယ်ပေါ့နော်ဒါလေးခဏကြည့်လိုက်မယ် different types of computers, but they all use similar parts to operate. In this video, we're going to show you what these parts are and what they're used for, starting with a standard desktop model. The computer case holds the main components of the computer. This is where the actual processing happens. Today, most cases are what we call tower cases, which means they stand up vertically, but they can also come in other shapes and sizes. To view things on your computer, you'll need a monitor. The monitor uses the video processor inside your computer case to display images, text, and other content. Most monitors have an LCD or LED display, both of which are very thin so they don't take up much space. All-in-one models are even more compact since they combine the monitor and the computer case into a single unit. To interact with your computer, you'll need a keyboard and a mouse. Keyboards come in many different styles, including wireless and ergonomic. The mouse is used to control the mouse pointer on the screen, so you can click and interact with your computer. Most mice detect movement using an optical sensor on the bottom. Underneath, you'll find a small electronic eye. Laptops combine all of these things into one. That includes the components that are normally inside the computer case, plus a built-in screen, keyboard, and touchpad. The touchpad is a small touch-sensitive area that takes the place of a traditional mouse. It lets you control the mouse pointer using a drawing motion with your finger. Laptops offer the best of both worlds when it comes to portability. You can use them on the go thanks to the built-in battery, or you can connect a separate monitor, keyboard, and mouse, effectively turning your laptop into a desktop. So those are the basic parts of any computer setup. As you can see, each part plays an important role, which you'll come to understand as you spend more and more time with your computer. GCF Global, creating opportunities for a better life. အဲ့တော့ဒါကတော့ GCF Global က video လေးနဲ့ကျွန်တော် course လေးဖွင့်ပြတာပါအဲ့အတွက်ကျေးဇူးတင်ပါတယ် credit လည်း GCS Global ကိုကျွန်တော်ပေးပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဆက်လေ့လာသွားမယ်ဆက်လေ့လာမယ်ဆိုတော့ကျွန်တော်တို့ဒီ computer နဲ့တွဲဖက်ပြီးသုံးလို့ရတဲ့တခြား peripheral part တွေရှိသေးတယ်ပေါ့နော်အဲ့တော့ဒါတွေကဘာတွေလဲဆိုလို့ရှိရင်ပထမဆုံးကျွန်တော်တို့သိရမှာက printer တွေပါအဲ့တော့ printer ဆိုတာကဒါတော်တော်များများလဲဒါရုံးနေဒီဟိုဟာတွေမှာပေါ့အိမ်ဒီမှာအသုံးပြုနေကြတာဆိုတော့ဒါမိတ်ဆွေတို့မြင်ဘူးသိဘူးပြီးသားလည်းဖြစ်မှာပါဒါပေမဲ့အမျိုးအစားတွေခွဲကြည့်မယ်ဆိုလို့ရှိရင်တော့အများကြီးထွေထူးလည်းမရှိဘူးအဲဒီနေ့မှာအကြမ်းပြောရမယ်ဆို laser printer တို့ inkjet printer တို့ photo printer ဆိုပြီးဒါမိတ်ဆွေတို့အလွယ်မှတ်ထားလို့ရတယ်ပေါ့နော်အဲ့တော့ laser printer နဲ့ inkjet printer ဒီ photo printer ရဲ့ကွာဟမှုကဘာလဲဆိုတော့laser printer ကကြတော့ဒီ toner လို့ခေါ်တဲ့အမှုန့်လေးတွေထည့်သုံးပြီးတော့ဒါပုံတွေထုတ်ပြီးရစာတွေထုတ်ပြီးတယ်ပေါ့နော်ဒါပေမဲ့များသောအားဖြင့်ကတော့ laser printer က black and white ပဲသုံးကြတာများတယ်တကယ်လို့ color နဲ့သုံးမယ်ဆိုလို့ရှိရင်တော့သူကဈေးများတယ်ပေါ့နော်ဈေးများတော့တိတ်ပြီးမသုံးကြဘူး color အတွက်ဒီထုတ်မယ်ပေါ့နော် print ထုတ်မယ်ဆိုလို့ရှိရင်တော့ inkjet ကိုပဲအသုံးများတယ်ပေါ့နော်
laser စာရွက်ထုတ်တဲ့အချိန်မှာမြန်မြန်ဆန်ဆန်နဲ့ထုတ်ပေးနိုင်ပေမဲ့ inject ကကြတော့နည်းနည်းကြာတယ်အတန်လဲဆူတယ်ပေါ့နော်ဒီပုံတစ်ပုံထွက်လာဖို့ဒါမှမဟုတ်လဲစာတစ်ခုထွက်လာဖို့အတွက်အတန်လဲနည်းနည်းဆူတယ်အဲ့တော့ तू ကကြတော့ဒီ laser လို့တိုနာအမှုန့်တွေကိုတုံးပြီးတော့ပုံထုတ်ပေးတာမဟုတ်ဘူး तू ကကြတော့မှင်အရေးထည့်ပေးရတယ်ပေါ့နော်ဒီ inbox ထဲမှာမှင်အရေးထည့်ပေးရတယ်ထည့်ပေးပြီးတော့မှသာလင်းပဲဒါပုံသူမဟုတ်စာထုတ်ရတယ်ပေါ့နော်များသောအားဖြင့်ကတော့အယောင်ပါတဲ့ပုံတွေစာတွေထုတ်တဲ့အချိန်မှာတော့ဒီ inkjet printer ကိုသုံးကြတယ်ပေါ့နော်နောက်တစ်ခုကကြတော့ photo printer ဒါကကြတော့ပေါ့အိမ်မှာပဲဖြစ်ဖြစ်မိသားစုမှာပဲဖြစ်ဖြစ်ဓာတ်ပုံလေးတွေရိုက်ပြီးကိုယ့်အကို portable လေးထုတ်တဲ့ပုံစံလေးပဲသုံးတာပေါ့နော်ဒါကတော့ photo printer လေးတွေပါအဲ့တော့ဒီ printer တွေအကြောင်းကတော့ဒါကျွန်တော်အခြေကြီးပြောသွားတာမဟုတ်ဘူးအခြေခံလောက်ပဲပြောသွားတာဖြစ်တယ်ဒါမိတ်ဆွေတို့မသိသေးတဲ့မိတ်ဆွေတွေအတွက်လည်းသိရအောင်ဒါအကျမ်းမြင်ပေါ့နော်အခြေခံလေးပြောသွားတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကျွန်တော်တို့ဆက်လေ့လာသွားမှာကဒါတခြား peripheral part တွေပေါ့နော်ဒါတွေကဘာလဲဆိုလို့ရှိရင် scanner တွေရှိတယ် speaker တွေရှိတယ် headphone တွေရှိတယ် microphone တွေရှိတယ် web camera တွေရှိတယ် game controller တွေရှိတယ် joystick တွေရှိတယ်ပေါ့နော်ဒါတွေကလည်းမိတ်ဆွေတို့နဲ့ရင်းနှီးပြီးသားတွေပါ scanner ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအပြင်ဘက်ကဒီ document တွေကို computer ထဲပြောင်းချင်တဲ့အခါမှာ scan လုပ်ပြီးကျွန်တော်တို့ထည့်ကြတယ်ပေါ့နော် speaker တို့ headphone တို့ microphone တို့ကတော့ဒါမိတ်ဆွေတို့သိပြီးသားတွေပါနော် web camera ကလည်းဒါအသုံးပြုနေကြတဲ့လူတွေများတဲ့အတွက်နားလည်မယ်ထင်တယ်ကျန်တာကတော့ game controller နဲ့ joystick ပေါ့နော်ဒါကတော့ game ဆော့တဲ့သူတွေအတွက်ကတော့ဒါရင်းနှီးပြီးသားဖြစ်နေမှာပါဒါပေမဲ့အဓိကဒီနေရာမှာသိစေချင်တာကဒီအခု device တွေပေါ့နော်ဒီ device တွေကိုကျွန်တော်တို့ခေါ်တဲ့အခေါ်ပေါ့အဲ့ဒါက IO device လို့ခေါ်ပါတယ် IO device ဆိုတာကဟိုပါပေါ့ input output device ကိုပြောတာပါ input output device ဆိုတာဘာလို့ဆိုလိုတာလဲဆိုတော့ကွန်ပျူတာရဲ့အတွင်းထဲကိုကျွန်တော်တို့က data ထည့်ပေးရင် input device နော်ကွန်ပျူတာရဲ့အတွင်းထဲကို data ထည့်ပေးနိုင်ရင် input device ကွန်ပျူတာရဲ့အထဲကနေအပြင်ကိုပြန်ထုတ်ယူနိုင်ရင် output device အဲ့လိုမျိုးခေါ်တယ်အဲ့တော့ကျွန်တော်တို့အဓိကသိရမှာကကွန်ပျူတာဟာ data ရမှာအလုပ်လုပ်မှာအဲ့တော့ကွန်ပျူတာအတွင်းထဲကိုကျွန်တော်တို့ data ပေးနိုင်တဲ့ဘယ် device ကိုမဆိုကျွန်တော်တို့က input device လို့ခေါ်တယ်အဲ့တော့ဒီမှာ mouse ပေါ့နော်sorry keyboard ပေါ့နော်mouse လည်းပါပါတယ် mouse keyboard ဒါတွေအကုန်လုံးကကျွန်တော်တို့ကွန်ပျူတာအတွင်းထဲကို data ပေးနိုင်တယ်ဆိုတော့အဲ့လို device တွေကိုကြတော့ကျွန်တော်တို့ကဒါ input device လို့ပြောလို့ရတယ်သူကအထဲကို data ထည့်လို့ရတယ်ပေါ့နော်ကျွန်တော်တို့စာရိုက်လိုက်တယ် keyboard ကနေစာရိုက်လိုက်တယ်ဆိုလို့ရှိရင်ဒီကွန်ပျူတာထဲမှာ data ရောက်သွားမယ်ပြီးတော့အခုကျွန်တော် mouse လေးနဲ့ခုလိုလှုပ်လိုက်တယ်ဆိုလို့ရှိရင်ဒီအတွင်းထဲကို data ရောက်သွားတယ်ပေါ့နော်အချက်လက်တွေရောက်သွားတယ်ဆိုတော့အဲ့လိုမျိုးရောက်သွားတာဟာကျွန်တော်တို့အတွင်းထဲကိုပို့လိုက်တာဖြစ်တဲ့အတွက်ဒါကို input device လို့ခေါ်တယ်နောက်တစ်ခုက printer ပေါ့နော် printer ကျတော့အတွင်းထဲကိုပို့တာမဟုတ်ဘူးဗျကွန်ပျူတာရဲ့အထဲထဲမှာရှိတဲ့အချက်လက်တွေကိုအပြင်ကိုပြန်ထုတ်ယူတာနော်ဥပမာ document တွေထုတ်တာပဲဖြစ်ဖြစ်ဓာတ်ပုံတွေထုတ်တာပဲဖြစ်ဖြစ်ပေါ့နော်ဘာပဲထုတ်ကျွန်တော်တို့အတွင်းထဲမှာကျွန်တော်တို့လုပ်ထားတဲ့လုပ်ငန်းတွေကိုအပြင်ထွက်လာအောင်ဖန်တီးပေးတာဖြစ်တဲ့အတွက်ဒီလို printer ကျတော့ output device လို့ခေါ်တယ်အဲ့တော့စောနာတော့ကျွန်တော်တို့လေ့လာသွားတဲ့ဒီ device တွေပေါ့နော်ဒီမှာဆိုလို့ရှိရင် printer ရှိမယ် scanner ရှိမယ် speaker ရှိမယ် headphone ရှိမယ် microphone ရှိမယ် web camera ရှိမယ် game controller တို့ joystick တို့အများကြီးပဲပေါ့နော်ရှိအဲ့ဒီဟာတွေကိုကျွန်တော်တို့ကသုံးဘူးတယ်မြင်ဘူးတယ်ဒါပေမဲ့ IO device အဖြစ်နဲ့တော့ကျွန်တော်တို့ခွဲခြားထည့်ရမယ်ပေါ့နော်ဥပမာဆိုလို့ရှိရင် scanner ဆိုရင်ကျွန်တော်တို့ဘာလုပ်ပြီးလဲသူက document အချက်လက်တွေကိုအပြင်ဘက်က document အချက်လက်တွေကိုကွန်ပျူတာထဲကိုထည့်ပေးတယ်ဆိုတော့သူက input device ဖြစ်သွားပြီ။ speaker ကြတော့ကွန်ပျူတာထဲကဒီ run နေတဲ့ရုပ်ရှင်เนาะဒါမှမဟုတ်လည်းသချင်းအတန်တွေကိုအပြင်ကိုထွက်အောင်လုပ်ပေးတာဖြစ်တဲ့အတွက်သူကကြတော့ output device ဖြစ်သွားတယ်เนาะ headphone လည်းတူတူပဲเนาะသူတို့နှစ်ခုကအပြင်မှာအတန်ပြန်ထုတ်ပေးရတာဖြစ်တဲ့အတွက် output device ဆိုတော့ microphone ကြတော့အထဲကိုအတန်လှမ်းသွင်းရတာအခုကျွန်တော် recording ဖမ်းတဲ့အတန်ဆိုရင်ဒါအပြင်ကနေအတွင်းနဲ့ကွန်ပျူတာရဲ့အတွင်းထဲကိုထည့်ရတာဆိုတော့ဒီ microphone ရဲ့အလုပ်လုပ်ပုံကကြတော့ speaker နဲ့ headphone တို့လိုမဟုတ်တော့ဘဲနဲ့သူကအတွင်းကိုထည့်ပေးရတဲ့အတွက်သူက input device ဒီနှစ်ခုက output device scanner input device เนาะအဲ့လိုမျိုးခွဲခြားထားရမယ်နောက် web camera ပေါ့နော် web camera ကြတော့သူကကြတော့ကွန်ပျူတာရဲ့အတွင်းထဲကိုလည်းကျွန်တော်တို့ဝင်သွားအောင်လှမ်းရိုက်ပေးရတယ်လို့လှမ်းရိုက်ပေးရတယ်ပေါ့နော်ပြန်ထုတ်ပေးရမျိုးတော့မဟုတ်ဗျပြန်ထုတ်ပေးတာ monitor ထုတ်ပေးတာဆိုတော့ monitor ကြီးရအောင်ကျွန်တော်တို့ဒီ screen display ကြီး screen display ကြီးအခုကျွန်တော်တို့မြင်တွေ့နေရတာเนาะအဲ့လိုမြင်တွေ့နေရတယ်ဆိုတာထုတ်ပြထားလို့ဆိုတော့ကျွန်တော်တို့ရဲ့ screen display ကြီးကလည်း output device ဆိုတော့ web camera ကကြတော့ input device ပေါ့နော်ကျွန်တော်တို့ရဲ့ရုပ်ကိုဖမ်းယူပြီးတော့ data ပို့ပေးရတာတစ်ဖက်ကိုအဲ့တော့သူက input device နောက် game controller တွေ joystick တွေပေါ့နော်ဒီကောင်တွေကလည်း input device တွေကျွန်တော်တို့နှိပ်လိုက်တဲ့အချက်လက်တွေအထဲထဲမှာအလုပ်လုပ်စေခြင်းတဲ့အတွက်သူတို့ကလည်း input device เนาะအဲ့လိုမျိုးပေါ့ဒါ keyboard ဆိုလို့ရှိရင်လည်း input device mouse ဆိုလို့ရှိရင်လည်း input device ကျွန်တော် printer ဆိုလို့ရှိရင် output device ပြီးရင်ဒီ display ဆိုရင်လည်းဒါ output device ပေါ့နော်အဲ့လိုမျိုး IO device တွေကိုမိတ်ဆွေတို့
ခွဲခြားနိုင်ရမယ်ကောင်းကောင်းသိရမယ်ပေါ့နော်ဒါမှသာလိမ့်မယ်ကွန်ပျူတာနဲ့ဘယ်လိုချိတ်ဆက်ပြီးတော့ဒီ hardware device တွေပေါ့နော်ဒီ peripheral device တွေကအလုပ်လုပ်လဲဆိုတာဒါနားလည်သွားမယ်ပေါ့နော်နောက်တစ်ခုကျွန်တော်တို့သိရမှာကအဲ့ဒီ IO device တွေကိုကွန်ပျူတာနဲ့ချိတ်ဆက်တဲ့အခါမှာပေါ့နော်ချိတ်ဆက်တဲ့အခါမှာဒီဟိုပါပေါ့အပေါက်လေးတွေထိုးရတယ်နော်အပေါက်လေးတွေအရင်ကဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုပါပေါ့ monitor တွေကိုထိုးမယ်ဆိုရင်ဒီလို VGA ခေါင်းတို့ဘာလို့ ਨੇ ထိုးကြတယ်ပေါ့နော်ခုနောက်ပိုင်းကတော့ဒီ VGA pop တွေမသုံးကြတော့ဘဲနဲ့ HDMI pop လေးတွေကိုပဲသုံးပြီးတော့ဒါထိုးကြတယ်ပေါ့နော်အဲ့ဒါလေးတွေလည်းဒါသိရမယ်အဲ့တော့ဒီခေါင်းဆိုရင်ဒါ VGA ဒါဆိုလို့ HDMI ဒါဆိုလို့ရှိရင်တော့ network ခေါင်းပေါ့နော်ဒီမှာဆိုလို့ရှိရင်လည်းဟိုးတုန်းကကျွန်တော်တို့သုံးခဲ့တဲ့ keyboard တွေ mouse တွေရဲ့ခေါင်းတွေဒီဘက်ခေတ်ကျတော့အဲ့လိုခေါင်းတွေကိုမသုံးတော့ဘဲနဲ့ USB pop တွေသုံးလာကြတယ်ပေါ့နော် USB မှာမှကျွန်တော်တို့ type A B နော် micro USB ဆိုပြီးတော့type B type C စသဖြင့်ပေါ့နော် standard pop မျိုးစုံပေါ့ pop တွေကပို့ပြီးတော့ကောင်းမွန်လာတယ် data တွေတည်တာပို့ပြီးမြန်ဆန်လာတယ်ပေါ့နော်ဆိုတော့အဲ့ဒါလေးတွေလည်းသိရမယ်ဒါကကြတော့ကျွန်တော်တို့ Sona မှတ်သားထားတဲ့ IO device တွေကိုကွန်ပျူတာနဲ့ချိတ်ဆက်ပေးတဲ့ပလက်ပေါက်အပေါက်ကလေးတွေပေါ့ဗျာ pop လို့ခေါ်တဲ့အပေါက်ကလေးတွေအဲ့တော့နောက်ပိုင်းကတော့တချို့ကတော့ဒီ pop တွေကို USB နဲ့ type C တွေအသုံးများလာတယ်တချို့ဆိုရင်ဒါစက်တွေမှာဆိုရင် wireless တွေသုံးနေကြပြီပေါ့နော်ဥပမာ printer ထုတ်မယ်ဆိုရင်တော့မှ printer ကိုကြိုးတွေနဲ့တက်စီရမလို့တော့ဘူး wireless တွေနဲ့ပဲဒါလှမ်းပြီးတော့ချိတ်ဆက်ပြီးတော့ထုတ်တာမျိုးတွေတောင်လုပ်လို့ရနေပြီပေါ့နော်အဲ့တော့ဒါလေးတွေသိသင့်ပါတယ်အဲ့တော့ဒါလေးတွေမိတ်ဆွေတို့တဖြည်းဖြည်းချင်းလေ့လာထားပါတော့ဒီဟာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဗီဒီယိုလေးဆက်ကြည့်သွားမယ်ပေါ့နော် Every computer has its own set of buttons and ports. In this video, we're going to talk about some of the most common ones, including what they're for and how to recognize them. Some buttons are universal, like the power button. Depending on the type of computer you have, it may be on the front, on the back behind the screen, or even on the inside when you open the lid. The power socket is where you'll connect the power cord. If you have a laptop, you'll have a charging port instead. Most computers provide more than one USB port, so you can plug in any device you might need. Keyboards, printers, and USB drives are all common examples. Some computers even have USB-C ports, which can be used for many different things, not just plugging in devices. Laptops, for instance, often use the format for the charging port. If you have a desktop, you'll use the monitor port to connect the monitor. There are quite a few types of monitor connections, ranging from HDMI to the USB-C style we just mentioned. If you have a laptop, you can connect a separate monitor as long as you have the right equipment. Just look for the display port and plug in the appropriate cable. The Ethernet port lets you connect to the internet if you're not using Wi-Fi. All you need is an Ethernet cable, which you can then connect to your modem or router. If your computer has an audio jack, you can use it to plug in wired headphones or speakers. You may or may not have a disk drive, depending on how old your computer is and who makes it. The disk drive can be used to insert a CD, a DVD, or a Blu-ray disc. If you have ports that look like this, they're for older peripherals like mice, keyboards, and printers. Newer versions of these devices usually connect via USB or wirelessly. That covers the basics of buttons and ports. Of course, every computer is different, and technology is always changing. To find out what options you have, take a closer look at your computer. GCF Global, creating opportunities for a better life. အဲ့တော့ဒီသင်ခန်းစာမှာကျွန်တော်တို့ဒီ hardware နဲ့ပတ်သက်တဲ့ဒီတွဲဖက်အသုံးပြုတဲ့ဒီ peripheral part တွေပေါ့နော်ကျွန်တော်တို့လေ့လာသွားတယ်နောက်သင်ခန်းစာမှာတော့ကျွန်တော်တို့ဒီ hardware ရဲ့ဒီကွန်ပျူတာရဲ့အတွင်းပိုင်းက hardware ပေါ့နော် hardware ဒီ motherboard တို့ CPU တို့ RAM တို့ဒါတွေဆက်ပြီးလေ့လာသွားမယ်ပေါ့နော်အဲ့တော့ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့နားမလည်တာတွေနဲ့တခြားသိချင်တာတွေရှိတယ်ဆိုရင်ကျွန်တော်ရဲ့ Messenger Viber Telegram မှာမေးလို့ရပါတယ်ခုလိုဗီဒီယိုကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ